မင်္ဂလာပါရှင်ကျွန်မကတော့ဒီဇူလိုင်မှာ DPP ရုံးမြေအတန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုလည်းရှုစားကြမှာဖြစ်ပါတယ်ရှင်မွန်တိုင်းသားလက်နက်ကိုင်တစ်ခုဖြစ်တဲ့မွန်ပြည်သစ်ပါတီဆရာနာရှင်တိုက်ဖြတ်ရေး NMSPAD အဖွဲ့ကပထမဆုံးဖွင့်လှစ်ခဲ့တဲ့အခြေခံစစ်ပညာသင်တန်းစင်ပွဲနဲ့လက်နက်တပ်စင်ပွဲကိုမွန်ပြည်နယ်နေရာတစ်ခုမှာလှုပ်ဆောင်ခဲ့တယ်လို့ NMSPAD ကဧပြီလ29ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်NMSPAD ဟာပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့ကမွန်ပြည်သစ်ပါတီကနေခွဲထွက်ပြီးတော်လှန်ရေးအဖွဲ့တွေနဲ့ပူးပေါင်းကဆရာနာရှင်ကိုတိုက်ဖြတ်သွားမယ်လို့ကြေညာခဲ့ပါတယ်။ဒီဖွဲ့ဟာဆရာနာရှင်တိုက်ဖြတ်သွားမယ်လို့ကြေညာပြီးချိန်ကစပြီးလူငယ်လူရွယ်အများပြားဟာဆရာနာရှင်ကိုတွန်းလှန်မှုအတွက်ဝင်ရောက်လာခဲ့တဲ့အတွက်ပထမဆုံးအကြိမ်ဖြစ်စစ်တင်တန်းပေးခဲ့ပြီးတင်တန်းစင်ပွဲကိုဧပြီလ26ရက်နေ့မှာပြုလုပ်ခဲ့တယ်လို့ပြောရေးဆိုခွင့်ရှိသူနိုင်မညာမုံကပြောပါတယ်။လူငယ်များစုဟာဆရာနာရှင်ကိုတိုက်ဖြတ်ဖို့အတွက်ခံယူချက်ပြည့်နေဝင်ရောက်လာတာတွေ့ရတယ်လို့လည်းဆက်ပြောခဲ့ပါတယ်။ NMSPAD အဖွဲ့ရဲ့အမှတ်စဉ်1အခြေခံစစ်တင်တန်းစင်ပွဲကိုအဖွဲ့ရဲ့နိုင်ငံရေးစီရေးဦးစီးအဖွဲ့ခေါင်းဆောင်နိုင်စရာဒုစစ်ဦးစီးချုပ်ပုံမှုချုပ်ကြလွန်ထော်တို့တက်ရောက်ခဲ့ပြီးတင်တန်းစင်ရဲဘော်တွေကိုလက်နက်ပေးရခဲ့တယ်လို့ထုတ်ပြန်ထားပါတယ်ရှင်။အခြေခံပညာကျောင်းရဲ့လက္ခဏာတွေမေလ23ရက်နေ့ကစတင်ပြုလုပ်သွားမယ်လို့အခြေခံပညာအသိုင်းအဝန်ကနေစုံစမ်းသိရှိရပါတယ်။2024-25ပညာသင်နှစ်ရဲ့အခြေခံပညာကျောင်းရဲ့လက္ခဏာတွေကိုမေလ23ရက်နေ့ကနေမေလ31ရက်နေ့အထိပြုလုပ်သွားမှာဖြစ်ပြီးကျောင်းဖွင့်ချိန်ကတော့ဇွန်လ3ရက်နေ့ဖြစ်တယ်လို့ရန်ကုန်တိုင်းအခြေခံပညာဦးစီးဌာနရရှိသူကပြောပါတယ်။ကျောင်းအနှံ့ရင်နေ့မှာကျောင်းသုံးဖက်စာအုပ်ဗလာစာအုပ်အခမဲ့ပေးဝေသွားမယ့်အခြေအနေတွေနဲ့ကျောင်းဝင်းဆောင်ကျောင်းသုံးစာရေးကိရိယာဖက်စာအုပ်တွေဖြန့်ဝေပေးမယ့်အစီအစဉ်တွေကတော့တိကျမသိရသေးဘူးလို့ဆိုပါတယ်။လက်ရှိနိုင်ငံရေးနဲ့ပြည်ပခအခြေအနေတွေကြောင့်ကျောင်းအရက်သတ်မှတ်ချိန်တွင်ကျောင်းအနှံနိုင်တာမျိုးမရှိတဲ့ကျောင်းသားကျောင်းသူတွေအနေနဲ့ကျောင်းတက်ဖို့အဆင်ပြေမဲ့နေရာဒေသတွေမှာမြို့နယ်ပညာရေးမှူးထောက်ခံချက်ရက်ွက်ကျေးရွာအုပ်ချုပ်ရေးမှူးတွေရဲ့ထောက်ခံချက်တွေနဲ့အတူပြီးခဲ့တဲ့နှစ်ကပညာသင်ကြားခဲ့တဲ့အထောက်အထားတွေနဲ့တခြားဒေသတွေမှာကျောင်းအနှံနိုင်မှုအတွက်ကိုစီစဉ်ဆောင်ရွက်ထားတယ်လို့အခြေခံပညာအသိုင်းအဝန်ကစုံစမ်းသိရှိရပါတယ်ပြည်ကပညာသင်တွေကတော့အခြေခံပညာမှာတနိုင်ငံလုံးတိုင်းတာနဲ့ကျောင်းသားကျောင်းသူ9တန်းလောက်ကျောင်းတက်ခဲ့တယ်လို့စစ်ကောက်စီပညာရေးဌာနကကြေညာခဲ့ပါတယ်ရှင်ချင်းပြည်နယ်မတူပင်မြို့နယ်ကကျေးရွာတွေမှာဆေးရုံဆေးပေးကမ်းပြင်လိုအပ်တဲ့ဆေးဝါးတွေကိုဝယ်လို့မရတာကြောင့်အသက်ဆုံးရှုံးရတဲ့ပြည်သူတွေရှိနေပါတယ်ဒီအကြောင်းအရာကိုတော့ခွန်စော်ဦးကပြောပြပေးမှာပါချင်းပြည်နယ်မတူပင်မြို့နယ်တွေကတော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့ကျေးရွာတွေမှာစီယုံစီပေကံမရှိလောက်ဖြစ်နေပါတယ်။ဒါအပြင်စစ်ကောင်စီတပ်ကချင်းပြည်ဘက်တယ်လာမဲ့ဈေးဝါးတွေကိုပိတ်ပင်တားမြစ်ထားတာကြောင့်နာနာရှင်ယောဂခံစားနေရတဲ့သူတွေနဲ့ကျန်းမာရေးမကောင်းတဲ့သူတွေမှာလိုအပ်တဲ့ဈေးဝါးတွေဝယ်လို့မရတာကြောင့်လည်းအသက်ဆုံးရှုံးရတဲ့ပြည်သူတွေရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။ဈေးဝါးတွေကလည်းလမ်းပတ်စတွေမကောင်းတဲ့ခါကျတော့ဒီဈေးဆန်ဖွင့်တဲ့လူတွေကလည်းမဆုံးဘူးလူအရာတွေအများကြီးရှိတယ်ဒီမှာဝေတောက်ဖောက်ကလည်းမလွယ်ဘူးအစာအိမ်ဆိုရင်အစာအိမ်ဆေးမရှိဘူးအဲ့လိုဟာမျိုးလေးတွေပေါ့နော်ပြည်သူဆေးရုံဆိုတာလည်းမရှိအဲ့ဒီခါကျတော့ကျွန်တော်တို့မှာအခက်ခဲကတော့တအားခက်ခဲနေတယ်တခြားရွာတွေမြေပြန့်ဖက်သွားမယ်ဆိုရင်လည်းဟိုဟာကြောက်နေရတာနဲ့ပြီးရင်မတက်နိုင်တာတွေကဟိုဟာငွေကြေးမတက်နိုင်တဲ့ခါကျတော့တထုဆိုရင်တထုဆိုရင်ဒီမှာဖြားနာရင်းနေပဲအဲ့ဟိုအသက်ဆောင်နေလူတွေကအများကြီးရှိတယ်စစ်တပ်ဟာအာဏာသိမ်းပြီးနောက်ပိုင်းချင်းပြည်နယ်ကတော်လိုင်းအင်အားစုတွေအကောင်းတဲ့ကျေးရွာတွေနဲ့မြို့တွေမှာရှိတဲ့ဘာရင်အဆောက်အဦတွေစီးရုံစီပေးကမ်းတွေစာတင်ကျောင်းတွေနဲ့လူနေအိမ်တွေကိုလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းနဲ့ဘုံကျဲတာတွေစက်တိုက်ပြုတ်လုံနေပါတယ်ဒါကြောင့်ပျက်စီးသွားတဲ့ဆေးရုံစီပေးကမ်းတွေကိုဒေသခံပြည်သူတွေကပဲပြန်လည်ပြုပင်ဖို့လှုပ်ဆောင်တာတွေရှိနေပါတယ်။တကြီးပန်းတွေလည်းရှိတယ်။တခါတလေချင်းလည်းဒီမှာတော့ရတဲ့ခါကျတော့ဆေးမမီတဲ့အခါကျတော့ဆုံးရည်လူတွေလည်းရှိပါတယ်။ဆရာဝန်ကလည်းမရှိတဲ့ခါကျတော့လူနာတွေလည်းတအားများတယ်။အဲ့ဒါလေးအခက်ခဲရှိပါတယ်။ဆေးရုံလေးပျက်စီးတယ်ဆိုတော့လေမပင်ရတေဘူးပြည်သူလူထုပြည်မေဆိုရင်လေအခုကတော်တော်လေးကိုအခက်ခဲရနေတယ်ဒီကြီးကြီးကဒါပေမဲ့တနည်းတစ်ချက်ကျတော့ပင်တော့ပင်ပင်ဖူးကတော့စဉ်းစားထားပါတယ်ရှင်ပြီးခဲ့တဲ့ဖေဖော်ဝါရီလကမတူဝီမြို့နယ်ရေစွာနယ်အတွင်းမှာဆေးဝါးလက်လက်မမီလို့အသက်ဆုံးရှုံးရသူ၃လယောက်ရှိတယ်လို့ဒေသခံတွေကဆိုပါတယ်
စစ်တပ်ကအာဏာသိမ်းတဲ့တုံးနှစ်ကျော်ကာလအတွင်းချင်းပြည်နယ်မှာကျမ်းမာရေးလက်လန်းမမီလို့တေဆုံးရသူစည်ရင်းကိုတော့စည်ရင်းပြုစုနိုင်ဖို့အခက်အခဲရှိတယ်လို့ချင်းလန့် information စင်တာကဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကချင်းပြည်နယ်မင်းတပ်မြို့နယ်တိုင်းနယ်နှစ်မှာရှိရဲ့126ရုံကိုစစ်ကောင်စီတပ်ကလေချောင်းနဲ့ဘုံကျဲလို့9ရောက်တေဆုံးပြီးအယောက်30ဒဏ်ရာရရှိခဲ့ကစေယုံတစ်ခုလုံးဒီပါပျက်စီးခဲ့တယ်လို့ CMS CN ကထုတ်ပြန်ထားပါတယ်ကျွန်တော်ခွန်စောဦးပါမွန်ပြည်နယ်ကြိုက်မြို့မြို့နယ်ကော့ပလန်ရွာသားတို့ကိုစစ်ကောင်စီကဖမ်းဆီးသွားပြီးတဲ့နောက်တေဆုံးနေတဲ့ရုံလောင်းကိုလမ်းမမှာတွေ့ရှိခဲ့လို့ဒေသခံတွေကပြောပါတယ်ကော့ပလန်ရွာမှာနေထိုင်တဲ့အသက်30ကျော်အရွယ်ကိုမင်းအောင်ချန်ကိုဧပြီလ25ရက်နေ့ကစစ်ကောင်စီတပ်သားတွေကစစ်ဆေးစရာရှိတယ်ဆိုပြီးဖမ်းဆီးခေါ်ဆောင်သွားကကားနဲ့ရွာနာပတ်ဝန်းကျင်ပါဝင်နေရာတချို့ကိုလိုက်ပြခိုင်းနေတယ်လို့ဆိုပါတယ်။အဲဒီနောက်မှာတော့ကော့ပလန်ရွာအနီးမှာလက်ပြန်ကြိုးတုပ်ပြီးတနက်တရာတွေနဲ့တေဆုံနေတဲ့ကိုမင်းအောင်ချန်လောက်ကိုဧပြီလ28ရက်နေ့မှာတွေ့ရှိခဲ့တယ်လို့ဒေသခံတူကပြောပါတယ်။စစ်ကောင်စီတပ်သားတွေကကိုမင်းအောင်ချန်ရဲ့ဖုန်းထဲမှာမွန်ပြည်သစ်ပါတီဆရာနာရှင်တိုက်ဖျက်ရေးနဲ့ပတ်သက်ပြီးအချက်အလက်တချို့တွေ့ရှိတာကြောင့်ဖမ်းဆီးသွားတယ်လို့ဒေသရင်းသတင်းရင်းမြစ်တွေကပြောပေမဲ့ DPP အနေနဲ့တရားတည်ပြုနိုင်တာမရှိသေးပါဘူး။ကော့ပလန်ရွာအပါဝင်နီနာရွာတွေကဒေသခံများစုဟာစစ်ရှောင်နေတဲ့ဆိုပေမဲ့ရွာမှာမစွတ်ခွာနိုင်တဲ့လူတချို့ကိုစစ်ကောင်စီကဖမ်းဆီးတပ်ဖြတ်နေပြီးပျောက်ဆုံးနေတဲ့လူ9ဦးထက်မနည်းရှိရလို့မော်ဖက်ဒရယ်ကောင်စီလူသားစာနာနယ်ကယ်ဆယ်ရေးမှူးကပြောကြားထားပါတယ်ရှင်ဒီ BB ရုံးမြေတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ဒီဂျူလိုင်မှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်